Hello everyone. Team J is finally back for the last time in the 8 months. Get ready to dive into the amazing world of genes and genetic engineering. It's like giving nature a little technology upgrade. We'll be exploring the code of life, tweaking traits, and uncovering some super cool biology hacks. Okay, next slide. What is gene? A gene is a segment of DNA, which is molecules that contain the genetic instructions for the development, functioning, growth, and reproduction of all known living organisms and many viruses. Genes serve as the basic of units of heredity and are responsible for passing on traits from one generation to the next. These genes carry specific information that code for a particular protein or set of proteins. Proteins are essential molecules that perform a wide variety of functions within an organism, and they play a critical role in determining an organism's physical characteristics and biochemical process. In summary, genes are the fundamental component of an organism's genetic material, and they determine an individual's genetic traits and characteristics through the information they provide as the synthesis of the gene. How does it work? Genes. Genes are like instruction manual in your body. They're made of a molecule called DNA. When your body needs to make a specific protein, it feeds an instruction in the gene. This guides the cell in assembling the right building blocks, amino acids, in the correct order to create the protein. These proteins perform important tasks in your body, like making your muscle work, helping you think, and many other functions. Each gene has its own unique set of instructions for creating a specific protein. Mutation or small changes in genes can lead to variation in how traits are expressed. So genes are the guides that direct your body in making the source or protein. It needs to be functioning properly. What is genetic engineering? Genetic engineering is like a super tool that lets scientists change the DNA of living things. Imagine DNA as a set of life instructions that decide how an organism grows, works, and looks. With genetic engineering, scientists can add, remove, or change this instruction. For example, think about um, of a plant using genetic engineering. Scientists can adjust its genetic code to make it better at dealing with pests or surviving in drought conditions. They can also make it more nutritious. This can be a big help in farming, leading to stronger and healthier crops. In the field of medicine, genetic engineering can be used to help people with genetic disease. Think about it's like this: if someone is born with a problem in their genes that cause a bad sickness, scientists can use genetic engineering to maybe fix or change that gene. This could give them a better chance at a healthier life. It is not only about plants and animals. Scientists have used genetic engineering to make animals with certain characteristics, like creating mice that help us learn more about human disease. But just like strong tool, there are important things to think about, especially when it comes to edit. Some people are concerned about things happening by accident or people using it in the wrong way. It's really important for scientists and society to carefully consider what could happen and make sure there are rules in place. To send it up, genetic engineering is like having the power to edit the instruction for life. It has the amazing potential to make farming and medicine better and help us understand biology more. But we need to use it thoughtfully and responsibly. So, what is genetic engineering work? Genetic engineering is a big, like, very careful editing for the guidebook of life, which is DNA. It lets scientists make specific changes in an organism's genetic code. First, they find the gene they want to change.
Then they use special tools, kind of like tiny scissors called an Alzheimer, to cut the DNA at the exact spot they want to change. It's similar to using scissors to cut the sticks of string at a special piece. Um, After that, they add a new pieces of DNA with the change they want. This new DNA got mixed into the original DNA, a bit like adding a new page into a book. Once the changed DNA is in the right spot, the cell's natural machines read the update instruction and start making the one's protein or trait. Is kind of like following a new recipe in our early example. Genetic engineering can do a lot of things in farming. It has made crops that can handle drought conditions like lack of water or have more nutrition. It's also used in medicine to make medicine or treatment for genetic disease. Here is one example for a genetic engineering or genetic modifications. Glowfish. Glowfish are a remarkable example of the fusion of biotechnology and ornamental fish keeping. These genetically modified fluorescent fish have captivated the world with their vibrant and mesmerizing colors. In this slide, we'll delve into the origins, development, and characteristics. For origin and development, Glowfish has a fascinating history that began in the early 2000s when a team of scientists at the National University of Singapore, led by Dr. Gong Zhiyuan, embarked on a unique experiment. They want to create a living environmental sensor using genetic material from marine organisms. To achieve this, they choose the commonly studied zebra fish as the candidate for genetic modification by integrating genes for jellyfish and a coral. This gene contains instructions for producing fluorescent protein responsible for bioluminescence when successfully incorporated into the zebrafish genome. The modified fish began to display bright fluorescent under specific lighting conditions. This groundbreaking experiment marked the birth of glowfish, setting the for their mesmerizing colors and spreading worldwide interest. Sorry. So in this slide, I would like to talk about the characteristics of glowfish. Glowfish are vivid and other Glowfish are known for its vivid and otherworldly characteristics and enter the ultraviolet, they emit an irradiated glow in a variety of colors, including red, green, orange, and blue. The research colors are dazzling and make glowfish an attractive option for home aquariums. These fish retain their vibrant coloration through their life cycle, and they are available in different species, including dinios, tetras, and buzz. In addition, their striking appearance, glowfish maintain all the typical behavior and psychological traits of their respective species. So to talk about the advantages of the glowfish, glowfish offer several benefits and have made contributions in several areas, but despite being primarily automated pests, so here's a sense of the key part of the advantages that glowfish offer. First, education. Glowfish are valuable educational tools for teaching genetic, biotechnology, and environmental science. They have engaged students and public in discussion about genetic modification and its implication, and fostering an understanding of complex biological concepts. And research. Scientists use glowfish for research to purpose to studying genes expression, environmental factors, and the effects of genetic modification. They serve as a convenient model organizers for various experiments and aiding in scientific advancement and environmental monitoring.
While entirely developed as a living sensors for water quality, glowfish had their potential living sensor like be used for environmental monitoring and their fluorescence can change in respond to pollutant, which can detect water contamination and protect aquatic ecosystem. And conservation. In sense, conservation effort, technology behind glowfish have been assigned for monitoring and protecting endangered species. They can provide a non-invasive method at studying and preserving threatened wildlife. And engagement. Glowfish with their vibrant fluorescent color and capture people's attention and spark interest in science. They acknowledge currency and conservation about genetic modification and biotechnology. While glowfish have their own benefits, there are also disadvantages and concerns associated with them. So for the first, ethical concerns. Some individual and organization question about the ethic of genetically modified animal like goldfish aesthetic purpose and raising concerns about the welfare of the fish and protection for and intended consequences and environmental risks. If glowfish were to be accidentally released into the wild, there could be ecological consequences, and their modification genes might give them a competitive advantage and potentially affecting all native species and destroy the ecosystem. And regulatory issues. The use and state of genetically modified organisms like glowfish are subject to regulation and not all the regions permit their sale or ownership. So compliance with this regulation can be a challenge. And invasive protection. If it is released into non-native habitat, glowfish might be the potential to become invasive species. Okay, and our competing native wildlife and negatively impact local ecosystem as we learned in Unit 51 in biology. And limited genetic diversity. Breeding glowfish for specific threats can reduce genetic diversity, making them more susceptible to disease and health issues. So this is the end of our presentation. In this presentation, we talk about the genes, how do genes work, and what is genetic engineering or genetic modification, and how does genetic engineering work. And we provide an example of a genetic modified animal called glowfish and its advantages and disadvantages, and also the characteristic and the history and the development. So we hope you guys will get extra knowledge for this presentation, and thank you so much for your attention. Very good သမီးဆိုတော့သမီးတို့ရောဒီ women သူရောဒီ fake know ပေါ့နော်ပြောသွားတာလေးတော်တော်ကောင်းတယ်ဒီရေလောက်ထားတာလေးလည်းကွက်တီပဲပေါ့နော်ခေါင်းစဉ်နဲ့ရောဒီပါတဲ့အချက်လက်တွေရောကွက်တီပဲဆိုတော့ဒီ channel 3ယောက်ပေါ့နော်ဒီတခြားအဖွဲ့ရ3ယောက်ပေါ့မေးစရာ question တွေပါရှိအောင်လည်းမေးကြပါအောင်ဟုတ်ကဲ့ရှင်ဒီ glowfish တွေကိုသူကပင်လယ်ထဲမှာဆိုရင်ဘယ်စိတ်ပိုင်းမှာအများဆုံးတွေ့ရအောင်ရှေ့လေပိုင်းနဲ့ရှေ့နောက်ပိုင်းအဲ့လိုမျိုးပေါ့သူကလေသူကဟာပေါ့အဲ့လိုပင်လယ်ထဲမှာဘာများမွေးရတာမရှိဘူးသူကကြောင့်အတိကလေအလှမွေးရမျိုးရှိရဲဒါမှမဟုတ်ဒီ scientific ဒီ investment လုပ်တဲ့ဟာတုံးတယ်သူကကြောင့်ဒီပင်လယ်ထဲမှာဘာမျိုးတော့ဒီ invasive species အနေနဲ့တော့မတွေ့ရသေးဘူးဒါမဲ့ဒီငါးလှရယ်ပြီးတော့သူမှအယောင်လေးလက်တော့ဒီအစားကြောဒီ research အတွက်ပဲလုပ်ထားတာဆိုနေနောက်ပိုင်းမှာဒီ popular ဖြစ်လာတယ်ဒီငါးမွေးတွေဟာ popular ဖြစ်လာပြီးတော့သူတို့အိမ်မွေးငါးအနေနဲ့သုံးကြတယ်လို့ပင်နေထဲမှာဘာလို့မတွေ့ရသေးဘူး လေထဲမှာနေတော့တောင်းလို့ဆိုတော့ ပင်လယ်မှာမထားဘူးတဲ့ ဟာရင်ငါလည်းမဟုတ်ဘူးတော့ရေတက်ဒီဟိုမှာနေလို့ပဲရတာတော့ဟာအဲ့လိုချောင်းမတွေလည်းနေလို့မရတော့ဟာအဲ့လိုအလှမွေးငါဆိုတော့တော့တည်ချာအဲ့လိုတော့မွေးထားပြုစုထားမှတော့အသက်ရှင်နိုင်တာအဲ့လိုမျိုးခုကျွန်တော်တို့မွေးနေတဲ့ထောင်းငါးတွေလိုမျိုးပုံစံပါတကယ်တော့တေချာမပြုစုလို့ရှင်သူကခဏဆိုတည်ပါမှာအဲ့လိုမျိုးရှိပါတယ်ပြီးတော့သူက like aqua life ထဲမှာလည်းနေနိုင်မှာမဟုတ်ဘူးတခြားငါးတွေစားလို့ပြေးသွားမှာရှိမှာမဟုတ်တော့ဘူးတကယ်လို့အဲ့လိုမျိုးရှိမှာဆိုရှင်
ကျေးဇူးပါ ပြလိုက်ငါလေပြလိုက်ထဲမှာလေတချို့ထည့်တာ cosmetic ရည်ချက်အတွက်ဟို genetic modification ကိုတင်းတင်းကျပ်ထိန်းချောင်းတင်တယ်လို့ထင်တာဒါမှမဟုတ်အချို့သောကိစ္စတွေအတွက်ဟိုပိုပြီးတက်တောင့်တက်တာရှိရလို့ထင်လို့ဖြစ်မယ် ဒီ glowfish အတွက်ဆိုရင်တော့ဘယ်လိုပြောမလဲပေါ့နော်ဒီတဘာဝအလျောက်မဟုတ်တဲ့ဟာတွေဆိုတော့သေချာလေးထိန်းချောင်းတင်တယ်ပေါ့နော်မဟုတ်ရင်ဟို invasive species ဖြစ်ပြီးတော့တခြား native ဖြစ်တဲ့ species တွေကိုလိုက်ပြီးတော့ဒုက္ခပေးနိုင်တယ်ပေါ့နော်ဒါပေမဲ့ဒီ glowfish ရဲ့ဘယ်လိုပြောရမလဲ glowfish အပေါ်မှာထားတဲ့ opinion ကဘယ်လိုလဲဆိုတော့ glowfish ကအရင် sensitive ဖြစ်တယ်ပြီးတော့ sensitive ဖြစ်လို့ပဲသူကအသုံးဝင်တာအဲ့လိုရေကညစ်ညမ်းနေတယ်ဆိုရင်သူ့ရဲ့ color ကဘယ်လိုမျိုးပြောင်းသွားဘယ်လိုညစ်သွားလဲဆိုတာမျိုးပါသိနိုင်တော့တကယ်လို့ glowfish ကတခြားပေါ့နော်ဒီ non-native habitat တစ်ခုကိုရောက်သွားရင်တော့မှသူကကြောင့်ဒီအစားခံရမယ်သူဖြစ်တဲ့အတွက်ကြောင့်မို့အရင်တော့ဒုက္ခပေးလာမှမထင်ဘူးပေါ့နော်ဒါပေမဲ့ထိမ့်သိမ့်ဖို့တော့လုပ်ပါလို့ထင်ဆိုတော့မေခွန်းနေရှိကြသေးလား မရှိတော့ပါဘူးချင်း မရှိပါဘူး Okay ဆိုတော့ glowfish ကဟိုသမီးတို့ပြောသွားတဲ့အရာဆိုအဓိကက pollution တွေကို detect လုပ်တဲ့နေရာမှာသုံးတာပေါ့နော် ဟုတ်ပါတယ်ချင်းအခု तू ကလေလက်တွေ့ပေါ့နော်အခုအချိန်ပေါ့ဒီကာလဒီခုနှစ်မှာတော့သုံးနေသေးလား တချို့နေရာမှာတွေတုံးနေပါတယ်အဲ့လိုသူဟာမွေးဟိုလောက်ထား genetic engineering နဲ့လောက်ထားဆိုတော့သူ့ရဲ့အသက်တမ်းနေလဲသူကဟိုအာမမခံနိုင်တဲ့ခါကျတော့မွေးလို့ရှင်လဲတည်နိုင်တယ်ဆိုတည်တာမြန်တယ်ဆိုတော့သူ့သူ့အရင်ကြီးကြိုက်တဲ့လူကသူ့မွေးကြတယ်သူ့မကြိုက်တဲ့လူကသူ့တယ်မလားမကောင်းမှုဆိုမှဒီမမွေးကြတဲ့အနေထားရှိရဲ့ချင်းဘာလို့စီးပွားရေးအနေနဲ့ကိုရောင်းစားရလားအခုဟာ ဟုတ်တယ်ချင်းသူကအဲ့လိုမျိုးဒီ scientific research တဲ့ဆိုင်သူကအလှမွေရမျိုးပို့ပြီးတော့အဲ့မှာပို့ပြီးတော့ popular ဖြစ်တယ်လို့ပြောလို့ရတယ်ချင်းအဲ့လိုမျိုးသူ့ကိုပို့ပြီးတော့လောက်ကြတယ်အဲကြောင့်မလို့တမီးdisadvantages မှာပြောရဆိုရင်ဒီ regulatory issue မှာဆိုရင်လုံးဝ permission မပေးရမျိုးရှိရဲဒီလိုမျိုးအရန်ပွားလာမှာဆိုပြီးတော့အဲ့လိုမျိုးရှိပါတယ်ဒီခုထိ scientific research တွေမှာတုံးတာတော့နည်းသွားပါတော့သူ့ရဲ့ effect ရဲ့ genetic modification ရဲ့ effect ကိုတုံးအဲ့လိုမျိုး stand တဲ့ဟာမျိုးမှာဆိုရင်ပို့ပြီးတော့တုံးများပြီးတော့အလှမွေးကြမှာပို့လို့များပါတယ်သူ့ကိုရောင်းတဲ့ website ကြီးရဲ့တက်တာရှိတယ်အဲ့တော့ဟိုအခုအဲ့ဒါနဲ့ပတ်သက်ပြီးဆိုလို့ရှိရင်ဒီ glowfish ကိုရွေးပြီး present လုပ်တဲ့သားတို့သမီးတို့၃ယောက်ကပြောကြည့်ပေါ့နော်ဒီ opinion အရဆိုရင်ဒီဟာကိုရောင်းတဲ့ဘက်ကရက်တည်မလားမရောင်းတဲ့ဘက်ကရက်တည်မလား which side will you take ကျွန်တော်အနေနဲ့ရောင်းတဲ့ဘက်ကရက်တည်ကြတယ်မှာဘာဖြစ်လဲဆိုတော့အဲ့ရဲ့ goldfish ကကျတော့အဲ့လိုအလားကြီးရဲ့ငါးဆိုတော့လူတွေကအဲ့လိုမွေးလို့ရှစ်ဆိုငါးတွေမွေးရဆိုတာကျတော့စားဖို့မဟုတ်ဘူးလေနော်အဲ့လိုမျိုးဆိုတော့အလားကြီးဖို့ပဲဆိုပြီးမှမွေးလို့ရှစ်ဆိုကျွန်တော်အဲ့ဒါကိုရောင်းတဲ့ဘက်ကကိုလုံးဝရက်တည်ဖို့ရှိပါတယ်ကျွန်တော်အဲ့ဒါဆိုရင်ရောင်းတဲ့ဘက်ကရက်တည်မယ်ဆိုလို့ရှိရင်ခုနကပြောရဲ disadvantages ရှိရလေအဲ့ဒီကိစ္စတွေကိုကြားတော့ဘယ်လိုဖြေရှင်းမယ်လို့စိတ်ကူးလဲ
တဲ့သူတွေလည်းဖြေလို့ရတယ်နော် တကယ်တော့ကျွန်မပြောတဲ့အတိုင်းသူကရောင်းတဲ့ဘက်ကရက်တည်မယ်ဆိုရင် disadvantages ကကြောင့်ဟောပါပေါ့အရန်ဘယ်လိုမျိုးဖြည့်ရှင်းမလဲဆိုတော့အဓိကကျတော့ဒီငါးတွေကိုသူတို့တည်ရဲ့အထိမွေးပေါ့နော်လုံးဝအဲ့လိုအရန်များပွားလာမှမလိုင်းတော့ဆိုပြီးတော့ပြစ်တာမျိုးမလုပ်ပဲねသူတို့တည်ရဲ့အထိမွေးပေါ့အဲ့လိုပြီးတော့ပြီးတော့တခြား ethical concerns တွေရှိရင်လည်းဒီမှာအဲ့မှာကျတော့အရန်ရောင်းတဲ့ဘက်ကရက်တည်မယ်ဆိုရင်အရန်တော့ fan မဖြစ်လောက်လို့ထင်တယ်ဘာလို့လဲဆိုတော့သူကငါးလေးဆိုတော့တတိလေးဆိုတော့လေအဓိကကျတော့သူတို့မွေးရေးချိန်ကြသူတို့တက်တန်းကုန်တဲ့အထိကိုအဓိကမွေးရမျိုးလုပ်ခိုင်းရစေချင်တယ်အရန်ပေါ့နော်ရောင်းတဲ့ဘက်ဆိုရင်လည်းသူ့စီးပွားရေးအဖြစ်အရန်ရောင်းတာမျိုးမလုပ်ခိုင်းစေချင်ဘာလို့လဲဆိုတော့ငါးတွေမွေးရနည်းနည်းပေါ့သမီးအနေနဲ့ဆိုရင်ငါးမွေးရအကုသိုလ်ယူသူပဲသူကငါးကန်ထဲမှာပဲနေနေရပြီးတော့abuse လုပ်တယ်လို့ပဲပေါ့နော်ဒီဟာအဲ့လိုဆိုတော့တိတ်တော့အမပေးပါတကယ်လို့ရောင်းတဲ့ဘက်ကကိုကြည့်လိုက်လို့ရှိရင်ဆိုတော့ဝယ်မဲ့လူတွေကလည်းအဲ့ဆောင်တဘောကြလို့ပေါ့နော်အဲ့အများကြီးပဲပွားမယ်ဆိုရင်ဟာကိုကြည့်မယ်ဆိုရင်ကိုကဝယ်တဲ့လူကဘယ်လိုချောင်းမာတွေပနေမာတွေရှောက်တော့လောက်လိုက်လို့ရှိရင်ဆိုတော့သူ့ရဲ့ပေါင်မှာပဲမွေးထားလို့ရှိရင်ဆိုရင်တို့ကကိုတည်သွားမှာလေလို့ခုကျွန်တော်ငါးမွေးလိုက်တောင်းလိုက်ဆိုရင်သူကပွားနေတယ်ကွာဒါပေမဲ့လူတွေကကြိုက်လို့ဆိုမှမွေးကြညာအဲ့ဒါကားအနေနဲ့ဆိုရှင်ရောင်းတာကခုနကချင်းပြောခဲ့သလိုပဲနော်အခြေအနေနဲ့ကြည့်ပြီးရောင်းလို့ရမယ်လို့ဥပမာ educational tool တစ်ခုအနေနဲ့ရောင်းမယ်ဆိုလို့ရှိရင်ကောင်းတဲ့အချက်ပဲ educational tool တစ်ခုအနေနဲ့ရောင်းမယ်ဒါမှမဟုတ် aquarium တွေမှာရောင်းမယ်အဲ့လိုမျိုးဆိုရင်တော့သိပြီလေဖြစ်တခြားဒီတိုင်းအလားမွေးဖို့တက်တာလို့ဆိုငါးပြရိုက်တို့အဲ့aquarium တို့မှာပြဖို့အတွက်တက်ရောင်းပေးရမျိုးဒါမှမဟုတ်ကျောင်းနေမှာအဲ့genetic ဒါမှမဟုတ် biology နဲ့ပတ်သက်ပြီးပြင်ဖို့အတွက်ရောင်းပေးရမျိုးရောင်းလို့ရမယ် yes ဆိုတော့အဲ့ genetic engineering ကခုနသားတို့လုပ်သွားတဲ့ presentation မှာတွေပါတယ် invasive species ဖြစ်သွားနိုင်တယ်ဆိုတာမျိုးပေါ့နော်ဆိုတော့ invasive species ဆိုတဲ့အသုံးတော့ကောင်းလားမကောင်းဘူးလား မကောင်းပါဘူး မကောင်းပါဘူး သူကဒီငကိုရှိပြီးသား natural ပေါ့နော်တဘာဝရှိနေတဲ့ natural ecosystem ကိုပျက်စီးသွားနိုင်တယ်အဲ့ invasive species ကဆိုတော့အခုဆိုလို့ရှိရင်မြန်မာနိုင်ငံမှာဆိုတိတိကျကျဖြစ်နေတာကအရင်တော့အလှမွေးကန်နေမှာမွေးတဲ့စုပ်ခွန့်ငါးဆိုတာရှိတယ်ကြားဘူးလားတော့မသိဘူးပေါ့နော်အဲ့ဒီစုပ်ခွန့်ငါးကိုဘာလုပ်ကြလဲဆိုတော့သူကတအားပွားတဲ့ခါကျတော့မွေးတဲ့သူတွေကမမွေးနိုင်တော့သူတို့ကံမဆန့်တော့ဘူးလေဒီလားကံမဆန့်တော့တဲ့ခါကျတော့မွေးငါးကြတော့လေဘယ်လိုပြောမလဲခွေးလေးအကြောင်းလေးလိုမျိုးတင်းကွတ်တာတို့ဘာတို့လေလှုပ်လို့မလွယ်ဘူးလေအဲ့လောက်ကြီးအဲ့တော့ခါကျတော့သူကအရန်ပွားလာတော့နောက်ဆုံးမဆန့်တော့နီးစက်ရကန်ဒီမြစ်တွေချောင်းတွေသွားထည့်တယ်အဲ့တော့ကန်ဒီမြစ်တွေချောင်းတွေသွားထည့်တော့လေထပ်ပြီးတော့ပွားလာပြန်ပွားလာတော့အဲ့ထဲမှာရှိရဲကန်ဒီမြစ်တွေချောင်းတွေမှာရှိငါးသေးသေးလေးတွေသူကစားတာမျိုးတွေလှုပ်လို့ရတာပေါ့နော်စားတဲ့ခါကျတော့အဲ့ကန်ဒီမြစ်တွေချောင်းတွေထဲမှာရှိရဲငကိုငါးတွေပေါ့နော်ငကိုတွေကနေနေငါးတွေအတွက်စားစရာနှေးလာပြီးတော့အဲ့ငါးတွေရဲ့ population ကကျလာပြီဖြစ်ချင်တော့အဲ့စုပ်ခွန့်ကစားလို့လည်းမကောင်းဘူးတဲ့စားလို့မကောင်းတော့လူတွေကလည်းဖမ်းပြီးမစားဘူးပေါ့နော်ဖမ်းလည်းမဖမ်းကြဘူးပေါ့သူ့အတွေ့အဲ့တော့မဖမ်းကြတဲ့ခါကျသူတို့ရပူပြီးတော့များလာတဲ့အတွက်တဘာဝအလျောက်ငါးသေးသေးလေးတွေကရှားလာတယ်အဲ့လိုမျိုးသူတို့ကစားပလိုက်တာအဲ့လိုစားပလိုက်တဲ့ခါကျတော့ငါးသေးသေးလေးရှားလာပြီးတော့ဒုက္ခရောက်လာပေါ့နော်အဲ့ article ဒီချက်ဖတ်ပူတာကြားလာပြီအဲ့ဒါဖတ်တော့ကကျတော့တိတ်နားမလဲပေါ့နော်ပြောရလို့ရှိရင်တော်တော်ကြာဖြစ်နေပြီအဲ့ကိစ္စဆိုတော့အခုနောက်ပိုင်းအဲ့လိုမျိုး the same problem တွေတိတ်များလာရင်ဘာဖြစ်မလဲဆိုတော့တဘာဝအလျောက်ရှိနေတဲ့ ecosystem ကြီးကတဘာဝမဟုတ်တဲ့ပစ္စည်းတွေနဲ့အစားထိုးသွားလိမ့်မယ်အဲ့ခါကျရင်အရင်ဆုံးခံမှာတော့အောက်ဘယ်လိုပြောမလဲအောက်ဆုံးစိတ်မှာရှိရဲ့လူတွေပေါ့နော်ဆိုတော့သူတို့အတွက်ကအရင်ဆုံးဒုက္ခရောက်မယ်ပြီးတခြားတရိတ်ဆန်တွေဒုက္ခရောက်မယ်ဖြည်းဖြည်းနဲ့အားလုံးရိုက်ခတ်လာမှာပေါ့နော်ဒီသဘာဝ ecosystem ကြီးကို natural ecosystem ကိုအဲ့တော့ခုနကပြောသလိုမျိုးပဲရောင်းတာကဒီအကန့်အသတ်နဲ့ရောင်းတယ်လို့ခေါ်တာပေါ့ regulated ပေါ့နော် regulated လုပ်ပြီးတော့ရောင်းတယ်ဒီ museum ပဲရောင်းမယ် museum ဟုတ်မှလာဝယ် museum မဟုတ်မဝယ်နေပြီးရင်ကျောင်းပေါ့နော်ကျောင်းဆိုရင်ကျောင်းဟုတ်မှလာဝယ်ကျောင်း license ပြဒါမှမဟုတ်လို့ရှိရင်လည်းတခုခုပေါ့နော်အာမခံတခုခုပေါ့အဲ့လိုမျိုးလေးပြတော့မှရောင်းမယ်အဲ့လိုမျိုး regulated လုပ်ထားတာကတော့ဒါတစ်ချက် opinion sharing လုပ်တာပေါ့နော်ဆိုတော့ opinion ဆိုတဲ့သဘောမှာ तू က
မှန်တယ်မားတယ်ထက်စားလို့ရှိရင်ကိုယူတဲ့ site ပေါ့နော်ကိုယူတဲ့ opinion ကိုသူကသူများလက်ခံလာအောင်လို့ evidence နဲ့အချက်နဲ့အလက်နဲ့ပြောရတယ်အဲ့လိုမျိုးအဲ့ဒီခါကျတော့ခုနဒီချေကဟိုဘယ်လိုပြောမလဲစီးပွားဖြစ်ကြီးအဲ့လိုမျိုးအရင်မယောင်းစေခြင်းတဲ့ဘက်ကပါတာပေါ့နော်မပါတဲ့ခါကျတော့ခုနပြောတယ်ဖြစ်သွားတဲ့ဥပမာကိုရှင်းပြတယ်အဲ့ဒီငါးမွေးကန်ထဲမှာရှိရစုပ်ခွက်ငါလိုမျိုးဖြစ်သွားနိုင်တယ်ဖြစ်သွားလို့ရှိရင်အဲ့လိုဟာမျိုးကတခုပဲချေရဲလို့ပြောရင်အဲ့ဒါမျိုးကအဲ့လိုတခုပဲဒီချေကနေစတာပဲဆိုတော့တခုပဲဆိုပြီးတော့ဟိုတခုတီထွင်တယ်ဒီတခုတီထွင်တယ်ဟိုတခုတီထွင်တယ်ဒီတခုပဲတီထွင်တယ်ဆိုတော့များတော့ဖြစ်ပြီးပို့ပြီးတော့များလာဖို့ပဲရှိတယ်ဒီလိုဟာမျိုးတွေကများလာရင်ပို့ဆိုးလာဖို့ပဲရှိတယ်ကောင်းသွားဖို့မရှိဘူးပေါ့နော်အဲ့ဒီတော့ဟိုအစတွေကတေချာမှနောက်ပိုင်းလည်းတေချာမယ်ဆိုတဲ့စကားလိုမျိုးပေါ့ဆိုတော့အစကလေးကရောင်းရင်ဒီ genetic engineering လုပ်ထားတဲ့ပစ္စည်းတွေအကုန်လုံးတေချာလေးစမ်းသပ်ပြီးတော့မှရောင်းစေခြင်းနဲ့ဘယ်လောက်ထိ reproduction rate ကရှိလဲဘယ်လောက်ထိသက်တမ်းရှိလဲဘယ်လောက်ထိသူများနဲ့မျိုးဆက်သွားနိုင်မလဲသူများမျိုးဆက်သွားရင်ငကိုမမြင်ရတဲ့အကောင်တွေထွက်လာနိုင်တယ်အဲ့လိုမျိုးပေါ့နော်ဆိုတော့တေချာလေးအစကလေးကစမ်းသပ်ပြီးတော့မှသူတို့ regulated လုပ်ပြီးတော့ရောင်းစေခြင်းတယ်ဒါတော့ချက် opinion ပေါ့ဆိုတော့စီးပွားရေးအနေနဲ့တော့ဒါကိုမသိတော့ဘူးလို့မြင်တယ်ပြီးတော့သူ့ရဲ့အသုံးဝင်မှုကလည်းခုနကသမီးတို့ပြောသလိုမျိုးဆိုရင်နေလုံးအကြည့်ရပါတော့သူကအကျန်းလည်းမခံတဲ့အတွက်ဆိုတော့တကယ်တမ်းဒီဟာကအရန်ဟိုဘယ်လိုပြောမလဲကောင်းတဲ့အောင်မြင်မှုလို့တော့ပြောလို့မရအောင်yeah နော် Bye-bye. okay ဆိုတော့ဆိုတော့အဆင်ပြေရဒီ slide လည်းအဆင်ပြေရအဲ့တော့ဒါ content ဘိုင်ကို Terra ဆွေးနွေးသွားတယ် opinion sharing ကိုဆွေးနွေးသွားတယ်အဲ့တော့ opinion လို့ပြောပြီးဆိုတိုင်း opinion သက်ကြီးမဟုတ်ဘဲနဲ့အနောက်မှာ evidence ထည့်ပြီးပြောဖို့လိုတယ်เนาะဆိုတော့အဲ့ဒါလေးကိုမှတ်သွားလိုက် evidence ဆိုတာကဘယ်နေရာမှာတော့ဘလို့ဖြစ်နေလို့ကျွန်တော်ကတော့ဒါကိုထောက်ခံပါတယ်ကျမကတော့ဒါကိုထောက်ခံပါတယ်ကန့်ကွက်မယ်ဆိုရင်ဘယ်နေရာမှာတော့ဘလို့ဖြစ်ခဲ့လို့ဒါကိုမကြိုက်ပါဘူးအဲ့လိုမျိုးပေါ့เนาะဆိုတော့ evidence နဲ့ထည့်ပြီးတော့ပြောပါနောက်ပိုင်းနေရောပဲပေါ့เนาะ GED သွားမယ်ဆိုလို့ရှိရင်အဲ့ဒါအရေးကြီးရယ်IG ဘက်သွားမယ်ဆိုလို့ရှိရင်တော့ तू က English writing မှာအဲ့ဒါမျိုးပါလာအောင်မှာပေါ့နော်ဆိုတော့သူပုံစံလေးကတော့နည်းနည်းလေးကွဲတယ်ဒါပေမဲ့ခက်စင်စင်မှာပဲ opinion sharing ဆိုအကုန်လုံးဟိုအဲ့ခုနပြောတဲ့ channel လက်နေပေါ့နော် statement တွေပါရမယ်အဲ့တော့ဒီ presentation အပိုင်းကိုပြောမယ်ဆိုရင်ပြောသွားတာကဘယ်လိုလဲဆိုတော့နည်းနည်းလေးလောတယ်လို့မြင်တယ်ပေါ့နော်ဒီထဲအနေနဲ့ဒါကတော့ practice များလာရင်တော့တဖြည်းဖြည်းအဆင်ပြေလာပါလိမ့်မယ်ဆိုတော့ဒီနည်းနည်းလောတယ်အင်္ဂလိပ်လိုပြောတာဖြစ်တဲ့အတွက်နည်းနည်းအတန်ကြီးကလုံးသွားရင်တချို့အချက်တွေဆိုမကြားရတော့အဲ့လိုဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီအင်္ဂလိပ်လိုပြောပြီးဆိုလို့ရှိရင်အဲ့လိုအတန်မလုံးသွားအောင်ဆိုဘာလုပ်ရလဲဆိုတော့ slow down လုပ်ရတယ်စကားပြောတာအောင်ဆိုတော့ကိုတေချာလေးပြောချင်တယ်တေချာလေးသိသွားစေချင်တဲ့အချက်ဆိုရင် slow down လုပ်ပြီးတော့ pause လုပ်ပြီးတော့မှဆက်ပြောအဲ့ဒါမှနားထောင်နေသူကကိုပါပြောနေလဲဆိုတော့တေချာသိပါအဲ့ဒါပြီးရင်နောက်တစ်ခုကဟို slide ထဲမှာမပါဘဲနဲ့အနောက်မှာဒီတိုင်းပဲရှင်းပြသွားတဲ့အချက်တွေရှိရပေါ့နော်အဲ့ဒီ slide ထဲမှာမပါဘဲနဲ့အနောက်မှာရှင်းပြသွားတဲ့အချက်တွေက2ချက်3ချက်လောက်ပေါ့အဲ့လောက်ဆိုရင်တော့အဆင်ပြေအဲ့ထက်များပြီဆိုတော့ slide ပေါ်မှာ point လောက်တော့တင်ထားတင်တယ်ဒါ presentation ကို feedback ပေးရပါတော့ပို့ပြီးတော့ကောင်းလာအောင်လို့ feedback ပေးရဆိုတော့နောက်ကွယ်မှာဒီတိုင်းပဲဟိုတားတို့သမီးတို့ကကြတော့ဒီချက်မြင်တာပေါ့နော်ချက်မြင်တာကြတော့ PowerPoint ပေါ်မှာပါနေတာကြီးပဲရွတ်ပြနေဆိုတာမျိုးမဖြစ်ချင်လို့ PowerPoint ပေါ်မှာနည်းနည်းတင်ထားပြီးတော့နောက်ကွယ်မှာရှင်းပြတဲ့ဟာကိုများများပြောနေအဲ့လိုမြင်တာပဲဟုတ်လားဟုတ်ပါတယ်yes အဲ့လိုလုပ်တာဆိုတော့အဲ့ဒါကောင်းတယ်တကယ်တမ်းအဲ့နေရာမှာတခုပဲနောက်ပိုင်းထပ်ပြီးတော့ထည့်စီချင်တာကအဲ့ဒီနောက်ကွယ်ရှင်းပြနေတဲ့အထဲမှာတကယ်ဒီ audience ပေါ့နော်နားထောင်နေတဲ့ audience ကိုမှတ်သားသွားစေချင်တဲ့အချက်တွေပါတယ်ဆိုရင်အဲ့ဒီ PowerPoint ပေါ်မှာအချက်လောက်ကလေးဖြစ်ဖြစ်ထည့်ထားစေချင်တယ်အချက်ဆိုတာ full sentence နဲ့မဟုတ်ဘူးเนาะဒီတိုင်းလေးပဲစကားလုံးတစ်လုံး slide တစ်ခုလုံးမှာစကားလုံးတစ်လုံးပဲပါတာအဲ့ဒါမျိုးလေးရတယ်ဆိုတော့ဒီစကလုံးပေါ့နော်ဒီစကလုံးကဘာကိုဆိုလိုတာလဲဆိုပြီးတော့အနောက်ကဆိုလိုတဲ့ဟာတွေကိုကြာတော့ဒီတိုင်းပဲအလွတ်ပြောလို့ရတယ်ဒါပေမဲ့ဘယ်ဟာကိုရောက်နေပြီဆိုတဲ့ဟာကို audience ကို catch ဖြစ်အောင်တော့စကလုံးတစ်လုံးလောက်ပဲဖြစ်ဖြစ်ဒါမှမဟုတ်ပုံလေးတစ်ပုံပဲဖြစ်ဖြစ်အဲ့လိုမျိုး PowerPoint ပေါ်မှာတင်ထားလို့ရတယ်well အဲ့ဒါလွင်ကျန်တာအဆင်ပြေပါတယ်အရုပ်ကလေးသုံးထားတာရောဘာတွေရောပေါ့နော်လှလေးလှတယ်ကိုက PowerPoint လေးอ่ะ good job နော်